ရှင်းနေနေပြီးရောင်းလွယ်ဝယ်ရတာကြောင့်စိတ်မွေးမြူသူများလာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှင်းနေမြောက်နယ်ရတဲ့ငွေပမာဏနေပြီးအရောင်းလွယ်အဝယ်ရတာကြောင့်နှောင်းမွေးမြူရေလုံသူများကစိတ်မွေးမြူရေလုံငန်းပတ်ကိုပြောင်းလဲလုပ်ကိုင်းလာတယ်လို့စိတ်မွေးမြူရေလုံငန်းရှင်တွေထံကသိရပါတယ်။ တပိုင်းတနိုင်းလောက်ကိုင်းနိုင်တဲ့စိတ်မွေးမြူရေလုံငန်းဟာလူကျောင်းစနစ်နဲ့မွေးတာကြောင့်မွေးမြူရေးအစားအစာစေးနှုန်းအတက်ကြပေါ်ဈေးကွက်မူတည်တာမဟုတ်တဲ့အတွက်မွေးမြူသူပုံများလာတာဖြစ်တယ်လို့စိတ်မျိုးကောင်းမျိုးတဲ့ရောင်းဝယ်ရေလုံငန်းမှာကိုထူးကအခုလိုရှင်းပြထားပါတယ်။ဟိုကတော့ရောင်းရလွယ်တယ်ဝယ်ရလည်းလွယ်တယ်ပေါ့နော်။ဥပမာဆိုတော့သူကျွေးနွားတွေရောင်းတဲ့ခါကျတော့သူကဟိုကုန်
ောင်းသက်အဝယ်လေလို့ဒါငွားသမားတွေကစိတ်ဘက်ကိုလှည့်လာတာပေါ့နော်အဲ့လိုအဲ့ကြောင့်မရှိပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်စိတ်မွေးတာကျတော့ကျွန်တော်တို့ကလွတ်ချောင်းစနစ်နဲ့များသွားဖြင့်သွားကြတယ်ဗျအဲ့ကောင်ကအစာသေးနှုန်းကျတော့အစင်ဟိုပါပေါ့လို့ပေါ့ကွာအဲ့အဲ့ကြောင့်လည်းပါတယ်အစာကဝယ်ကြွေးကြမျိုးဒါပေမဲ့လွတ်ချောင်းစနစ်နဲ့သွားတာဟုတ်ကျွန်တော်တော့အနေဟိုရင်းနှီးမြှောက်နှံမှုကတော့ဟိုကငွေမောက်နေနဲ့330ကနေစပြီးတော့တစ်ပိုင်းတစ်နိုင်ဝင်ပြီလို့စရတယ်ပေါ့နော်330ပေါ့အဲဝင်ညံနေစရမယ်တော့ကျော်တစ်နှစ်လောက်မွေးပြင်တော့တော့မျိုးပုံမှန်၅လတစ်ချိန်ပေါ့နော်ဟောရောင်းစားလို့ရမယ်ပေါ့တော့နှစ်နှစ်ဆိုရင်တော့သူကမွေးတတ်အရေးကြီးတယ်ပေါ့နော်အကောင်ကတော့အမြတ်ပေါ့စိတ်မွေးမြူရာအတွင်းမွေးမြူရန်တည်တံ့အတွက်စိတ်ရမကိုအဓိကထားမွေးမြူပြီးတောတက်အတွက်ရောင်းချရန်ကိုစိတ်ရထီးကိုတင်းကိုပြီးမွေးမြူကြရလို့သိရပါတယ်စိတ်မွေးမြူမှုကို၆တွေ့ပြီးတန်ရှင်နေမိတိဒေတာမဆိုးမွေးမြူနိုင်ကမျိုးပြနေရာတွေထက်ဆက်ချက်မြေကျယ်ပြန့်စွာရှိတဲ့နေရာဒေတာတွေမှာအများဆုံးမွေးမြူကြရလို့သိရပါတယ်ရှင်